Aku Yusia juga tuh. Kedua. Oke, pues sabia, tong diri digane ya kene name pai abi ni bare biar. Oke, ba ya tuno le twa jin bare ya kiri dia. Jene yo pyo be un no. Jene yo la me lo. Ba. La o ba. Wan le ba. Tong yo ba ma cho chu yo ma sa ya ma ya si ni ba. Ba wan la ba. Ke yi pwe ma si la lo ma si dei ku cho sin thai. เอาก็จีบาเลยหอบาเลยซาเบจิงลับวันมาเปียวันลับบาเลยเนาะจอทุยตัดวันลับบาเนาะเด็กแก่ก้าวเนี่ยเนาะตั้งก็สักคนไม่ต้องมาจีดีกว่าเนาะสักชิ้นจะจบไปดูเลยจอดูเลยจอดูว่าจอดูว่าสกุลนี่เป็นสิ่งที่แบบนี้เจ้าสิเข้ามาเนี่ยนับไปจะลาวุสิเดียวเพราะว่าพี่อาตายลูกเกดีวีลูกมาซาลูกตัดเจ้าบุรุษสิเดียวโอ้โหฮะฮะเล่นเดียวเล่นมันมาขอที่แบบนี้ด้วยกูดูว่าข้างหน้าเปลี่ยนทุกข์ข้างหน้าเนาะนี่ช่วยจงลีกูเนาะว้าไอ้กูเนี่ยกูมาดีกว่าเลยซาเบจิงลาวามาดีโอ้ล่ะซีซ่ามาเปียไหนเนี่ยจ่าบาเลยเปียซีเนี่ยบ่ตะชินยีดาเดะมาบ่ปาอู้ด้วยก็บอกท่าเลยเปียซีจ่อดาเลยบ่าบ่าวันโอบาเนาะจังเสียซาเบ็ดลงปอกไว้เนาะวันโอบาไหนอูล่ะเราจะไหนนะบอกว่าโอ้บาไหนเราจะไหนนะตรงนี้จะเลยเอ้ยเข้าสอบดีอ่ะซาบิจิงวันโอ้บาเนี่ยตาวดีกันนี่นะตุ้ยฝั่งงานเนี่ยอาปีนี่มาเลยประมาณว่าจ้องเสียเราในถ้ามาเลยเปียกุฎิยาเปียเรามากระวันโอ้บาเปียซาเบชิงวันโอ้บาไปที่นี่ก่อนตาดีกว่าเยอะยังคงไม่กว่าเดิมมาวันโอบาโซนนี้ดูอัพเป็นอยู่อะไรเลยโอเคป่ะเปล่าจะโน้ตว่าโซนไม่ใช่เราไม่ค่อยเอาดอกเปล่าพี่กูเรามาพามาอุจักกูเชื่อเยอะมาดูว่ามาสี่แกนี่มาอะไรมาเปล่าท้าอุลุเปล่าป่ะเนี่ยไอ้จอมพามาอุซาเบจิง1 2ป่ะเปียนะเบนาลีอ่ะเตเลนะอาเปนี่ป่ะเปียดียกหัวบ่เลยเตเลนะอาเปเนี่ยล่ะพอมาเปียมา2อ่ะมาซาเบจิง1 2ป่ะเปียเฮ้วนามีบีโซนะไอ้พวกเล่นจี้เสียหมดนายมีเปียแต่นายมีไอ้พวกวนาตะลงมีเนาะนายพวกเปียเลยเปีย2 0ป่ะเปียมา2 0ป่ะวนาชิ้นเสร็จบีโซนะล่ะวนาชิ้นเสร็จบีโซไม่มีนายมีเปียไอ้พวกอ่ะวนาชิ้นเสร็จแค่เลยอ่ะซาเบจิง2 0ป่ะ
မတူဩပါဗျမနာရပျောက်ဆုံးနေတဲ့နှစ်ထပ်ပလင်တွေတွေ့ရပြီဗျအခုကြာဒီနေ့တော့ငါမှရှိတယ်ဩဝနာရကျောင်းဆရာလိုက်ခြံပေးတာမတူဩပါဗျဝေးဝါတူဩပါဗျသူဩပါ No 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 သူဩပါလက်သူဩပါ Not ဒီပေးလေးလဲ line share လေးများများလောက်ပြီးကြပါဗျအသေးလေးတွေပေးလို့ရပါဗျဟုတ်တယ်ခက်နိုင်ပြီဘယ်ပြီးစနောက်လာခဲ့ပြူတဲ့ဘီယာတိုက်မယ်တဲ့အဲ့တော့မျိုးဝင်ဒီလောက်ပဲရှိတယ်ပုံသေးဘူးအားလုံးပါလား3 2ဖြစ်သွားပြီလို့မ3 2ဖြစ်သွားပြီဗျာကပ်ဘလူးလေး6တော့ချီပန်းလေးနဲ့ဆယ်လိုက်တာကောင်းပါရဲ့တော့ပြန်ပါတော့ကောင်းပါလေဆရာလေးပြန်လာပွဲက4ပွဲလုံးကျေးတူတူပဲလားတဲ့ကျွန်တော်မသိပါဘူးဗျာကျွန်တော် live ပဲလွှင့်နေရဗျလူကခြေစကားရဥစားပြောတာကျွန်တော်မသိဘူးဗျအမ2 3ပါမိုက်လိုက်တာဝဏရာတဲ့သတ်တာ3 2ပါမ3 2ပါကမူးစားပဲပေါက်တယ်ဗျမတ်ဖို့တူပါပေါက်ပါတယ်เนาะပေါက်ပါတယ်ဗျာနာရဲ့ရှိပင်လည်းပါဗျာဖို့တူဖြစ်တော့ယာမပါဟုတ်ရဲ့ပါဗျာမင်းသိတာဘာရှိလဲဆိုတော့ဘာမှမသိဘူးဗျာကျွန်တော်သိတာကျွန်တော်ဘီယာတောက်ဖို့ပဲသိတယ်ဘူးဖို့ပါဘူးဖို့ပตาเจ๋งโอ2บาโอ2บาครับดูดิดูดิโอ2ผ่านมั้ยเนี่ยหอบป่ะตาเจ๋ง2โคบาไลน์เอาทุซ่าป่ะตาเจ๋ง2โคบา2โคบาကိုရဖို့တူတော့နော်ဖို့တူဖြစ်သွားတာ။အင်း။အားကြီးကြာနေတော့ချုပ်ထိုးဆရာလေးတဲ့ချုပ်ကသူ့လက်ကကွဲနေတော့တိတ်မထိုးနိုင်ဘူးဗျ။ဟောင်းလို့ပါဗျာ။ဟောပါလေ။လူရစာမင်းတော့ထိုးပါလေဗျာ။ဘယ်လိုလဲချုပ်။ Right 2ဖြစ်သွားပြန်နော်။ Right 5 2ပါ။ Right 2ပါ။ Second ဘယ်လိုဖြစ်တော့ Second 5 25ပါသာပချင်း2 5ပါကောင်းစရာစားပြက်ဝနာခုံလို့ထိုးပါတော့မယ်ဗျခေါင်းရတစ္ဆာကြီးပုတ်ပြအောင်စောက်ကြည့်ပါနော်ဝနာရဲ့ခုံထိုးကတော့ဝေးသွားတယ်မြို့သာပချင်း5 2ပါဗျ5 2ပါဗျခေါင်းချုပ်တာပါတယ်ခုံထိုးပါတယ်နော်ခုံထိုးထိုးတော့ဝေးပါตาเจ๋ง2ไฟบาครับ2ไฟบาแล้วตะลงมะนะตะลงทัดทูมาครับคงทูทัดทูมาปุ๊บมาชื่อเลยเนาะ2ไฟบาวันนี้คงทูอ่ะตาเจ๋งเนาะไฟ2บาจะทําจะโจบอดิท่านนี่กระท้องเว้ยจ้องเสียดูนานแล้วก็มาเลยกระดูชุบตลอดก็มาครับมองกระดูปอกได้ชุบจอดิชุบปอกล่ะครับစစ်တူပါမစစ်တူပါသာမကြီးတူစစ်ပါဗျတူစစ်ပါဘနာရောစားပစ်ပါအာတော့လုံးလို့တော့လုံးဝေးရဲ့ဘနာရောတူစစ်ပါဗျအတော့လုံးလုံးဝေးလဲဗျတူစစ်ပါအာ
ထထထထသူစစ်ပါဘာမှကြောက်စရာမရှိဘူးသူကတော့ဘုံဝင်မရှိသူ့ဘုံရှိလားသူစစ်ပါကောင်းပါလေစစ်တူပါမစစ်တူပါဗျကိုင်းနိုင်กว่าဟုတ်ပါဗျအေပရီလီသာလို့ချင်းစစ်ဒူးစစ်ပါဗျဒူးစစ်ပါကြာလေးလို့နှမဝနာတော့ဖုံကျော်ဒူးလို့ချောင်းပါဗျတွေ့ရနော်ဝနာတော့ဆာမင်းပေါ့ကြမှာဒူးစစ်ပါဝနာတော့မှာတက်ပါဒူးစစ်ပါတော်တော်ပါပါဗျာ။အားနေဦး။ဘာပြောလဲမသိဘူး။ဟုတ်စေဘုရင်မဖိုးစစ်ပါတော့အော်မှာပါစေရမဟုတ်လားအိုင်တဲ့ကတော့တော့ဝါရည်ဗျအမစစ်ဖို့ပါမစစ်ဖို့ပါတိုင်းမောခေါ်လာပါဗျအဲ့ဖုံးထိုးတာဖုံးကပူပြုတ်ကဒါရဟုတ်ဟိုနည်းနည်းလာကြပါလားလာကြပါကေဘေးကေဘေးကျင်းဆိုကြပါဟုတ်တယ်ဒီဘလာရလာကြပါဟိုကိုယ်မကတော့ဘူးကိုယ်ဘလာလာရပါဟာလာကြည့်နေရလာကြည့်ကြည့်နေရစရံဘူးကြီးပါယုံပါမစက်ဘူးကတော့မစက်ဘင်းဖိုးပါတော့ Hello ဆရာဖိုးပါ Hello ကိုကိုမီဦးတိုင်းကိုဆရာဆရာဖိုးဖြစ်လာပြီတရေရအေးဟုတ်တယ်ဆရာဖိုးဒုတိယပွဲဒုတိယပွဲမစက်ဘင်းဖိုးဟိုဆရာဆရာဆရာဒီကအဲတဲ့တဲ့ဘာမကြောက်ဘူးနော်အသာလေးနဲ့မို့လို့လောက်ကြည့်တယ်ကိုကြီးဟိုကြီးတော့ဒါတပွဲတော့ဒီပွဲကနောက်ဆုံးပဲအိုက်ငါပဲဆရာဖိုးဆရာမနာနာညီလေးမင်းဟောကြောင့်ပြမိလာမသူသူယူနာယူနာမယူတာဘူးအေးအော်ဒီကနေလေးဒီကနေလေးဒီမှာရှိမဆယ်ဘင်ဖိုးပါဒီမင်းနှစ်သိန်းရမယ်ယူနာဟုတ်ကဲ့ဆယ်ဘင်ဖိုးပြင်းနေဘူးပေါ့ကွာတော့ကမဖိုးဆယ်ဘင်ပါว่าอยู่มาโกจูอ่ะยาอยู่อ่ะครับก็อยู่มาเดเวลโกยู7 4ขึ้นเลยอ่ะมา7 4ป่ะไม่มีล่ะบลาอยู่เนาะอะลูกเอ้ยครับ5 7มาป่ะเฮ้ยเอาไปยาอยู่ได้แล้วยาเนาะโกบักก็7 7 5 7มาโกวันละ2ล่ะอะ2เอาไปยาเนาะยาเนาะครับยาๆยาအော်လေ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 တရီရနော်တရီရရတရီရလာဟာဒီပါဘူးဟောဘုရားအဲ့ဘုရားတပုံးမရမယ်ဘုရားနော်ဒီဘက်လူကတော့ကျွန်တော်အတိပြောင်းတရားတပုံးယူဆိုရက်နော်အဲ့ဘုရားတပုံးမနော်ဟောဟောဟောဘုရားမင်းနှစ်ပုံးရနော်ဘုရားတပုံးနော်ဘုရားတပုံးနော်နောက်ကြည့်ပြီးတော့ဘုမမပုံဘူးဟုတ်ကဲ့ဘုမမတို့ကတော့မသိဘူးဟုတ်ကဲ့ဘုမမကလည်းဘယ်လိုခေါ်လဲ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 ဘယ်လိုခေါ်
ကြာမလုံနဲ့ကိုကြီးကိုတို့လှုပ်နေစာဝချိန်5 7ပါဗျကြည့်ပြရအောင်ဟာနော်ဆက်လိုက်ပြမလို့ဘနာကောင်းနေရဘာပြုတ်5 7မှာတောင်းစီရဘက်ကမရတော့ဘူးပြကိုရဟေးမတ်တက်ပါတယ်မတ်6 7မှာတောင်းစီရလို့မတ်တက်တယ်ဗျမတ်6 7မှာပြန်ပေါ်လေးအာခေါ်လာခေါ်လာခေါ်လာအဲ့ဒါဘာပဲချင်း7 6ပါဗျဝနာစီဝင်ကိုတော်တော်လေးမားမဲ့တော့ဘွက်ချမ်းရောက်သွားတယ်ဗျဝေးပါလေမအိတ်စစ်ပါဗျမအိတ်စစ်ပါနော်ရတာမရောက်ဘူးလားကြာပြီနော်ရတာဟုတ်ကဲ့ခဏကဒေဒေရတော့တော့ရရဟမ်ဒီတော့မှာတောင်းစီဟောဟုတ်ဟုတ်ပြီရပြီးမှလည်းရတယ်ပေါ်ပြီးမှလည်းဟုတ်ရတယ်နော်အေးစေးတောင်းစီလည်းဒီလိုဟုတ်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 တောင်းစီလည်းဒီလိုရှိသားရေးဆိုးတယ်ဟုတ်လားဟုတ်ပါဘူးသာဝချင်းစစ်အိပ်ပါဗျစစ်အိပ်ပါဟိုကွာဝင်ရဟာကောင်ကောင်ဝေးတော့ပါလေကြောင်းပါဗျာနှစ်ဖက်လုံးကောင်းပါဗျာမအိတ်စစ်ပါကွာဆယ်ပြီးတော့ပြုံးကြီးကိုခွဲပေးလိုက်တာပြုံးကြီးပြန်ထောင်ပေးလိုက်တာကြော်ထူးအပိုင်တောက်သွားကောင်းတယ်နော်လမ်းလည်းမရတော့ကျွန်တော်လည်းမသိပါဘူးဗျာဖြစ်တိုင်းလို့ဘာမတ်တက်ပါလဲမတ် 9-10 ပါ 9-10 ဖြစ်သွားပြီ 9-10 ဖြစ်သွားပါပြီ 90 လက်နာစီခရိုးရဟုတ်ပါပြီကျောင်းကြီးပြန်လာပွဲကိုကိုမင်းဘာလို့ကွာဆက်ဖို့ဘယ်လိုလဲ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 လက်စစ်ဖြစ်သွားရင်တော့ကြော်ပြီးတော့မတ်လက်စစ်ဖြစ်သွားပြီဗျလက်စစ်ပါမတ်လက်စစ်ပါလက်စစ်ပါဘုကမင်းရေပြန်သွားတော့တဲပွဲကိုကြောင်းစီကနှစ်ပွဲလုံးနိုင်ပါတော့ဒါပေမဲ့ဆရာလေးရှုံးတဲ့နှစ်ပွဲကဆက်ပွဲလာတယ်ဟုတ်ပါပြီဆက်ပွဲပါတဲပွဲကတော့ကြောင်းစီကနိုင်ပါတယ်ဗျလေးပွဲခတ်တာဗျာတော့ကိုကမင်းရေကျွန်တော်ပြေးပါလိုက်ပြန်လာအခုဝင်ကြည့်လိုက်တော့ဘယ်တော့စာပင်ထိုးတာပိုင်သားသွားထိုးပါလားလို့တဲ့၃ယောက်ဘက်က၃ယောက်ဘက်ကပြောတာရဲ့ဗျသူတို့ကစီကန်းထဲမှာ၃ပေစီးဆိုတာမပါဘူးဗျဟုတ်လားနော်မပါဘူးတင်တယ်နော်ဟုတ်ကဲ့အဲ့ဒါမပါဘူးဗျအဲ့ကြောင့်သူတို့ဝင်ကြတာပါဗျဟုတ်ပါတယ်တလန်းဝင်ထိုးရောပေါ့တဲ့ဟုတ်ပါတယ်ဗျ
အဝဲကြံအဲ့လားဒီပါနေပါလောက်ရမှာဗျာဆရာစီးဆိုစီးကိုမကြော်ဖို့အတွက်အဓိကထားပြီးတော့ပို့တင်တယ်လို့လည်းနေရပါလေလောက်ခံရမှာစီးစီးဆက်ဆက်လေးဟမ်နောက်ပိုင်းရပါစားပြီးထူလာတယ်အဲ့လောက်ကြော်လို့ရလာပဲခင်းလိုက်တာရောက်တယ်啊你把脸弄骚了。啊那是。哇咦。那是吧那是吧那对那个叫猪肉那不是肉塞嘛叫下我那。少嘛吧我变少了。那是吧那是吧好吧。ကောင်းပါဗျ11 10 10 10ပါတက်ချင်းတော့10ဝါပြန်ပြန်နော်11 10ပါဘနာကိုကွင်းလေကစားပစ်လိုခိုင်းတော့ပဲပါဗျရှင်ကားတာအများစွာအကျိုးရှိရယ်ပဲနော်စားပစ်ချင်း10 11ပါ10 11ပါဗျမင်းပုံစီလာတာကိုကြည့်အောင်ကြည့်ဘောလုံးနော်ကြည့်11 10ပါကြော်ထူးလေးကတကယ်ကောင်းတယ်ဗျာ11 10ပါဗျာတေချာဖမ်းပြီးချက်ချောက်ဥတက်တော့တော်ကောင်းတဲ့ကစားသမားပါ11 10ပါ10 11 ပါ10 11ပါဗျာစစ်အလဲဘက်မှာဝေးပါတယ်ဆရာလေးတို့မတ်တက်ပါတယ်အမတ်7 11ပါဘာတို့မတ်တက်ပြီနော်7 11မှာသာဝချင်းလဲမင်းဆဲမင်းပါဗျဟာငါမချုပ်ပြီလဲမင်းဆဲမင်းပါပါလဲမင်းလဲမင်းပါဗျမတ်ဆဲမင်းလဲမင်းပါအတူအဝတ်တူလေဘန်7မှာဆေဘန်11မှာမတ်ဆေဘန်11မှာမ11 7ပါဗျ7 11ပါ7 11ပါ11 7ပါဗျအဘချင်း11 7ပါဗျ7 11ပါမ1 7ပါဟော7 1ပါဗျအင်္ဂလိပ်ကြီးကကျွန်တော်ရှာလိုက်လာအာကြည့်ရပါ
ဲ့အလဲမှန်းပါဗျဆရာလေးတော့မတ်တက်ပါတယ်အဲ့ဝမ်းပါဆရာတော့မတ်တက်ပြီနော်ဒီဘက်ကပျော်ကြီးချင်းချောင်းတာပါသွားတာအမားစင်ဝနာတို့ကြောင်းဆရာတို့မတ်တက်သွားနော်အဲ့အလဲမှန်းပါအဲ့ချင်းဝါအဲ့ပါဗျကျော်သူကတကယ်ကောင်းတဲ့ကစားသမားပဲနော်ကျော်သူတော့ကြိုက်ပါတယ်တကယ်ကောင်းတယ်အလဲမှန်းအဲ့ပါအဲ့ဒါကြောင့်အဲ့ဒါကိုဆက်ဖတ်မယ်။ဒါပဲချိန်။အေး11ပါ။အေး1ပါဗျ။ပထမပွဲကျောင်းဆရာဝန်ထမ်းကိုနိုင်ထားတဲ့အခုကြီး။ချစ်လမ်းမဟုတ်တော့ဘူးတဲ့3-4လမ်းတော့ဖြစ်နေပြီ။11 8ပါ။ဒါပဲချိန်11 8ပါဗျ။ဟောကိုကြီးတို့။မမီးနဲ့တူတယ်။အူးနဲ့။နောက်ပါတွဲအိတ်ဖြစ်သွားပြီနော်မတွဲအိတ်ဖြစ်သွားပြီနော်ကဘလူတို့ဝနာခေါင်းချုပ်ထိုးလို့မရဘူးလားမရပါဘူးဗျဝနာခေါင်းချုပ်ပိတ်ပါလေအလင်းကြီးပထမပွဲចောင်းစီကဝနာကိုနိုင်နိုင်ကိုတွဲအိတ်ပါဟုတ်ဟဲ့ပါဗျအိတ်ဖြစ်သွားပြီနော်ကျော်သူတို့ကပ်ဘလူးလေးတို့အမှတ်တက်သွားပြီနော်ဟုတ်အိတ်ပါဗျမဟုတ်အိတ်ပါဟုတ်အိတ်ပါသာမကျင်းဟုတ်ပါအိတ်ဟုတ်ပါဗျเอ้ยဟုတ်ပါဗျဝယ်ကြည်ကောင်းနေဗျဘနာခုံတို့ထိုးပါမယ်သာဘချေဟုတ်အေးပါเอ้ยครับอาจารย์เอ้ยถูกป่ะครับถูกเอ้ยครับครับอาจารย์ถูกเอ้ยป่ะครับเอ้ยถูกป่ะมาเอ้ยถูกป่ะเข้ามาเลยวันนี้เปาะเลยครับมานายถูกป่ะถูกผิดไปเปียเนาะวันนั้นก็อ่ําตัดไปเนาะนายถูกป่ะแล้วมาตัดไว้ครับนายถูกป่ะครับนายถูกป่ะครับสาบเชิงဟုတ်ဟုတ်နိုင်ပါဟုတ်နိုင်ပါမဟုတ်နိုင်ပါဗျဆာမချေနိုင်ဟုတ်ပါကောင်းကြပါဘာဒီဘက်လိုင်းဟိုးတာမှာဘာဒီဘက်ချာရဲ့လာဟုတ်တယ်နော်လာဟုတ်ပါမလိုက်ရတယ်နော်လာဟုတ်ပါမလာဟုတ်ပါဗျာဟိုနားကခုံထိုးရတယ်တကယ်ဝင်အမှတ်ရသလိုပဲနော်တကယ်ကောင်းတယ်ဗျမဝင်လည်းမဝင်ဝင်လိုက်လည်းတမတ်ရဖို့တေချာသလောက်ရှိတယ်ရောရင်ဆိုရင်တော့ဝနားကခုံထိုးတစ်လုံးထပ်ပတ်သွားပြီနော်ပေါ်တယ်ဗျာဟုတ်ပါ level ဟုတ်ပါ level ဟုတ်ဖြစ်သွားပြီလိုက်ဖို့ခေါ်ရတယ်ဗျလိုက်တာတယ်ဗျာတော့ဝနားကိုကြောင်းစရာ level ဟုတ်ပါလက်မ level ဟုတ်ပါ
လည်းမဟုတ်မဟုတ်ဘူးတောင်းစရာလို့ပါ17မှတ်ကျော်တူတူပါ13မှတ်ပါဗျ11ဟုတ်ပါပိုင်နာထိုးလို့ဟုတ်ပြီကိုစုံမိုးဆောင်စုံမိုးပိုင်နာတော့ထိုးခိုင်းတော့မှာလေနည်းနည်းရအောင်ကြီးတော့နေပါညာကြည့်တော့ကြည်ကောင်းနေပြပိုက်ကစီးကိုတော့နည်းနည်းပြောလို့မကောင်းဘူးပြအလဲပန်းဟုတ်ပါမလဲပန်းဟုတ်ပါအာဆက်ကြောင်းเจ้าเสียมาตะลุหึเดี๋ยวมาว่ะเจ้าเสียตะมัดตะมัดลงจ้าชิ้นปะมาหึเดี๋ยวไปมาลงอ่ะอะแฟกูก็มันยาฉิเสียอยู่นะไม่ห่อยเนาะต้วยหุบขึ้นมาเปียเนาะอะกูรอหุบ11มาเปียหุบ11มาซาบะจิง11หุบป่ะนะปวยเจ้าเสียไหนหน้าบาเลยเปียအလဲပန်းဟုတ်ပါဆောင်းပြတက်လို့ရနော်ဟုတ်အော်ဟုတ်အလဲပန်းပါဗျာဟုတ်ချင်းဟုတ်အလဲပန်းပါဗျာပြောတော့ပိုက်ထောက်ပြီးတော့သူ့ဘက်ကိုသူ့ဘက်ကိုကြီကောင်းနေဗျာလက်ကြီးကြမအောင်မလဲနော်ဟုတ်အလဲပန်းပါခဏပြီးပြီကျော်ရူးစာပင်ထိုးပါမယ်ဟုတ်အလဲပန်းပါဗျာအဲ11ဟုတ်ပါကိုပြောင်းကြီးရတော့လောကရှင်းကိုမဆင်းဘူး11ဟုတ်ပါဗျာကောက်ခေါက်လိုက်တာကိုရတော်တော်ကြီးကောင်းနေပြီဗျရင်ခုန်စရာအချိန်လေးရောက်လာပြီဗျဟုတ်11ဟုတ်ပါဟေးဟုတ်11ပါဗျာတော့ဝနာရဲ့ခုန်ထိုးကတော့ပိုက်တိုးသွားပြီဗျာနော်ကာဘချိန်ဟုတ်11ပါဗျာဟုတ်11ပါဗျာလောက်ပါလေပြုံးကြီးတို့ကိုရဲရဟုတ်ကဲ့ပွဲပြအောင်စောင့်ကြည့်ပါဗျစာဘချိန်11ဟုတ်ပါဗျရေခုံခုံတော့မရရဟုတ်ကဲ့ပါဗျကျောင်းရဲ့တက်ရှော့ဆယ်ပြီးထောင်လိုက်တာမတွဲဟုတ်ပါအပါကြီးဟုတ်ဗျာတော့ကျောင်းကြီးရဲ့ဒီမှာဟိုရင်ခုံကြီးကွက်နေပါပြီဗျာအောင်ပြီလေဝနာလုံးဝထိလို့မရဘူးဗျာအပါကြီးကပျောင်းကြီးနည်းနည်းကြောင်သွားတာဒီမှတ်ကတကယ်လေကြောင်ပါလေအဲကြော်ထူးကြောင်ပါဗျာတွဲဟုတ်ပါဗျာမတွဲဟုတ်ပါဝနာတို့ကြောင်ဆရာတော့စားရင်ခုံကြီးအချိန်လေးပါဗျာဟုတ်တယ်ဗျာတွဲဟုတ်ပါဗျာကောင်းတယ်ကောင်းပါဗျာ ပြောပါဟုတ်ဆွဲပါဟုတ်တွဲပါဗျာเนาะအမတ်ကတော့ကက်လေးလိုက်လာတော့ဝရအကြောင်းကြာတော့ဟုတ်တွဲပါဗျာ3ပါ3ယောက်3ယောက်တမစာပြန်ခိုးရင်တရုတ်3ရပါလေဗျာကောင်းပါလေစာမချိန်ကောင်းပါလေဟုတ်ပါဗျာဟုတ်ပါကြော်ထူးကြော်လေးအောင်ကြောင်းကြာဘယ်လေးထိုးလိုက်လို့ဗျာဒီမဲ့ဆိုရင်တော့ကြောင်းကြာဘယ်လေးထိုးလိုက်လို့မဟုတ်ဘူးဗျာဂျာလုံးပါတော့ပွားရောက်ပါဗျာအခုတော့ဟုတ်တွဲဟုတ်ပါဆိုတာကိုရီဘက်အလူတွေကစီမခိုးတတ်တာဗျာဝနာတို့တန်းရောအလားစီခိုးပြီးတော့မထိုးတတ်တာအဲ့လိုဖြစ်နေတယ်ကျွန်တော်တို့ဒီနားလေးတော့နေရိပ်လာပြီဗျာကျွန်တော်ကတော့နေရတော့ပူနေရပဲအဲမဆိုးတော့ဘူးအဲ့လိုကြည့်ရအောင်ဖုံးအားလည်းမရှိတော့ဘူးဗျာနေရိပ်လို့ရင်နေကွာဆောက်တယ်ညနေမှပြီးဆောက်နေရိပ်တော့36လीကျန်နေတော့ပွဲတော့ကျောက်ပွဲတော့ကျောက်နေတာ36လीကျန်နေအာအာဘယ်လိုလဲဟမ်ဒီဘက်ဟာဘက်6ဘက်ဟမ်ဒီဘက်ဘယ်ဘက်လဲမရဘူးဒီဘက်ဘက်လောက်တာပြောင်းလာတော့ဘုံလာဟမ်ဟုတ်တယ်လေဒီချစ်ပိတ်ပြီနော်ကဲဗျာဒီလိုလိုဟုတ်တွဲဟုတ်ပါမတွဲဟုတ်ပါကောင်းပါဗျာလက်တာကြီးရတော့ဟုတ်တွဲပါပြောင်းပြီဟုတ်တွဲပါမင်းထိုးတဲ့ခုံထိုးဝနောက်ပြောသွားရေနော်တွဲဟုတ်တွဲပါမဟုတ်တွဲပါဗျာစာဝချင်းတွဲဟုတ်ပါ
ကျွန်တော်အမတ်ရင်နဲ့ဟိုကြီးနဲ့အောင်ကျွန်တော်ရင်ခုံလာပြီဗျတွဲဖုတ်ပါရင်ခုံစရာအမတ်တွေဗျဟိုရတဲ့အောင်ပြောသေးတယ်မဟုတ်စော်ကအဖြေပင်းရောင်ရင်မခုံအဲ့လောက်ဟုတ်တွဲပါဟုတ်တွဲပါဒီဘက်ကကြော်ထူးစားပြီးမပေါလို့ကပ်ဘလူးလေးပြောင်းခိုးမှတွေ့ရမယ်နော်ဟုတ်တွဲပါသာဝတိဝဲဟုတ်ပါဗျဘနာရုံးနေရဗျသူ့ရဲ့ရှုံးဘွဲတွေများနေရတော့စမ်းချင်းပြန်ဟိုဘာနိုင်ဘွဲတွေပြန်ပြည့်အောင်လို့ပြန်လဲရရှိအောင်အဲဟောပါအော်လစ်တာကြီးရကောင်းလို့ပါလေကအေးဟုတ်တွဲပါလစ်တာကြီးရခြေပြားကြီးနောက်ဆဲသွားတာဗျခြေပြားကြီးနဲ့ဆဲသွားတကယ်ကောင်းပါလေနော်ဟုတ်တွဲပါမဟုတ်တွဲပါလုံးဆမ်းမယ်တဲ့ကြော်ထူးကတော့ဝေးကြည့်စမ်းလားမနာစီကိုကန်ရင်အမတ်တေကြတယ်တဲ့နိုးတဲ့ကယ်ရီဖြစ်သွားတယ်တဲ့ကိုတူကအမတ်ပိုင်ပြဲပါနာရဲ့ရှင်ဖန်ရတက်သွားရဆိုကိုသူကတော့ဒီဘက်ကိုအမှတ်ပေးလိုက်ဗျာတော့ point point တွဲပါ point ကူဖြစ်သွားပြီနော်ကဘလူးတို့ဒိန်းချမှတ်ကိုရပါတယ်နော်ကိုတို့ခရလျောင်းငါကြီးခရလျောင်းမပွိုင်းတူပါသာဝချင်းတူပွိုင်းပါဗျဝနာတို့စားပစ်ပါသာဝချင်းပိုက်တူးပါဗျာတွဲပါဘနာကလည်းဖမ်းချင်မငြိမ်ဘူးတဲ့ဟုတ်ပါလေဗျာဒီဆောင်ပါပါဗျာသူရဲ့ချုပ်တဲ့ဘနာရဲ့ချိန်မှာဖြုတ်ချင်းနေတဲ့ဆက်ကားမဲ့တောင်းစရာလို့တပွဲနိုင်တပွဲရှုံးပြသွားပါလေဗျာဆက်ကားမဲ့ဆက်နေမှာလားစကားမဲ့ဆန္ဒမနဲ့ပြီးဆုံးသွားပါလေ။ဆန္ဒမနဲ့ကြော်ထူးလို့ကြော်ကြီးလို့ W တွေရောဒုတိယပွဲရောပြန်လဲအနိုင်ရရှိသွားပြီးတော့နှစ်သုံးတဲ့ပွဲရောတပွဲတပွဲကြောင်းစရာတပွဲနိုင် W တွေပြောလို့တပွဲနိုင်အားလုံးပါကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်။ပွဲနိုင်တပွဲရှုံးပါပဲဗျ။ရောက်ချင်စီကြတော့လည်းအားလုံးကျေးဇူးတင်ပါတယ်။ဟုတ်လား။ပေးကြရတော့တော်များပါလေ။ဟုတ်ပါ့။အာနာရိုးသားရရှိချင်ပါပေးတယ်ကတော့တော်တော်များပါလေ ဟုတ်ပါငါတို့စိုးရရဟိုပါပဲဗျာလေးလုံးလေးမှတ်အဲပြောနေပါကြလေးမှတ်ကစကားလုံးလားလေးမှတ်မဟုတ်ဘူးကိုရမယ်အမှန်နမတ်ကိုရမယ်အမှန်နမတ်လုံးဝမရဘူးအခုကယ်ရီမဟုတ်ရတာကြောင့်ချိန်ပြီးလိုက်ရောဒီညမှာပဲချပါဗျာကြောက်ကြီးတိုင်းအားလုံးကျေးဇူးတင်ပါတယ်နော်